အဲ့တော့မြန်မာပြည်ကျွန်တော်ကို SK ဒီ system လာမေးထားလို့နော် SK system ဆိုတော့ဒီ Sake Kaka ဆိုတဲ့လူက SK ပေါ့နော်သူနာမည်အတူကောက်ဆို SK သူက2009ခုနှစ်မှာဒီ Forex Trader တွေအတွက်ထုတ်ထားတဲ့ Trading Strategy တခုပေါ့နော်အဲ့တော့ဒီ Strategy မှာကျွန်တော် Alias Wave နဲ့ဒီ Fibonacci Retracement ပြီးတော့ Fibonacci Extension အဲ့သုံးမျိုးဖွဲ့စည်းထားပါပေါ့နော် Alias Wave မှာဆိုကျွန်တော်တို့ကြားဖို့တဲ့Implicit width ပါမယ်ပြော corrective width ပါမယ် implicit width ကတော့ရိုးရှင်းတယ်ပေါ့နော် 5 width ပါတယ် ab 1 2 3 4 5 ဒီပေါ့နော် corrective width ကတော့ abc ပေါ့နော် a width ရယ် b width ရယ် c width ရယ်ဆိုပြီးတော့3 line ပါတယ်ပေါ့နော်အဓိက abc width က market structure နဲ့အတူတူပဲအဲ့တော့ကျွန်တော်တို့ fibonacci retracement နဲ့ fibonacci extension ဆိုတဲ့ two နှစ်ခုဒီပေါ့ indicator ပေါ့နော်တုံးရမယ် fibonacci retracement indicator ကတော့ဒီ golden zone ဆိုတဲ့ကျွန်တော်တို့ indicator ရဲ့ဒီ golden zone ဆိုတဲ့နေရာကို map ဖို့ပဲပေါ့နော်ပြီးတော့ဒီ Fibonacci extension အဒီဒီ trending end point ကိုကျွန်တော်တို့ map ဖို့ပဲပေါ့နော်လောဆယ်တာကျွန်တော်တို့မြင်တွေ့နေရတော့ဒါ trading view ထမရှိတဲ့ bit time ပေါ့နော် bit time USDT ရဲ့ကျွန်တော် chart ဖြစ်ပါတယ်ကျွန်တော်ဒီမှာကျွန်တော်တို့ဒီခုနပြောတဲ့ SK system ကိုကျွန်တော်တို့ဘယ်လိုသုံးပြရမလဲဆိုတော့ကျွန်တော် sharing လုပ်ပြီးတော့မှဖြစ်ပါတယ်ဆိုအဲ့တော့ဒီ system တွေကိုကိုယ်တိုင် best testing လုပ်ပြီးတော့ real market မှာသုံးပြနိုင်ရပေါ့နော်ကျွန်တော်တို့ width pattern ဖြစ်တဲ့ကျွန်တော်တို့ a width a width b width c width ပေါ့နော်အရင်ဆွဲရမှာဖြစ်ပါတယ် a b c width တော့လူတိုင်းဆွဲတတ်မယ်ထင်တယ်အဲ့တော့ကျွန်တော် a width ဖြစ်တဲ့ string low to string high ကိုကျွန်တော် fibonacci retracement တူကိုတောင်းပြီးကျွန်တော်ဆွဲလိုက်မယ်ပြီးတော့ golden zone ကိုကျွန်တော်တို့map ရမယ်ပေါ့ဒီမှာရှိတဲ့ golden zone မှာတော့အဆုံးထဲမှာတော့၄ဆုံးရှိပါဒါမဲ့အတေရဆုံး 50% 60% အဒီနှစ်ခုကျွန်တော်မှတ်တယ်ပေါ့နော် Fibonacci မှာတောင်းခုတော့ Fibonacci ဒီကိုယ့်ရဲ့ဒီ trading view အရင်တောင်းလိုက်တောင်းပြီးတော့ trading view ထဲမှာကျွန်တော်တို့ဒါတော့ Fibonacci ရဲ့စတင်ပေါ့နော်အကြီးချိန်လို့ရပါလားဒီအကြီးချိန်ကြီးချိန်ပြီးဆိုကျွန်တော်တို့ဒီ Fibonacci retracement to တောင်းလို့ရပြီပေါ့နော်အဲ့တော့ကျွန်တော်တို့ဆွဲပြီးပြီ Fibonacci retracement zone ကိုကျွန်တော်တို့ဆွဲပြီးဆိုနောက်တစ်ခုတောင်းရမှာ Fibonacci base extension အဒီကောင်ကြတော့a width to b width ပေါ့နော် b width ရှိတဲ့နားမှာကျွန်တော်တို့အန်လိုက်မှာပေါ့နော်အန်ပြီးတော့ကျွန်တော်အပေါ်မှာကျွန်တော်တို့b width ရဲ့ကျွန်တော်တို့ဒီပေါ့ extension ပေါ့နော် extension point ဖြစ်တဲ့ training end လို့ရခေါ်တယ်ဒီ point ကနေ4000ဘောင်လေးနဲ့ခက်လိုက်မှာနော်အဓိကဒီ SK system မှာဒီ4000ဘောင်ခက်တာပေါ့ဒီ Fibonacci extension ရဲ့ system လည်းကျွန်တော်တို့တစ်ချက်မရှိသေးရင်ဆို copy ယူလို့ရပါတော့ဒီမှာကျွန်တော်မြင်တွေ့နေရတဲ့ဒီဟာတခြား copy ယူပါတော့တကယ်တော့နောက်မှာဟိုကာလာလေးပုံနေလဲအောက်ကနေကျွန်တော်ကာလာဒီ bus count ဆိုတဲ့နေရာဖြောက်ပြီးတော့ကျွန်တော်တုံလို့ရပါတော့ဆိုတော့ကျွန်တော် map ပြီးအပေါ်မှာကျွန်တော်ဒီဘောင်ပိတ်လေးနဲ့ကျွန်တော် extension point တွေကို map ပြီးဆိုတော့ low time frame နဲ့ပြန်သွားမှာပေါ့နော်ခုနကကျွန်တော်တို့1 hour time frame ပေါ့နော် 50 minute time frame နဲ့ပေါ့ဒါက high time frame တွေက market structure အတွက်တုံတာဖြစ်တယ် ဒီပေါ့50 minute low time frame တွေကကျွန်တော်တို့ entry ရှာဖို့အတွက်တောင်းတာဖြစ်တယ်ပေါ့နော်ဒီနေ့ဆိုကျွန်တော်ဒီ bit time ကနေ305 300% တော့ရခဲ့ပေါ့နော်အဲ့ဒါဆိုတော့ဒီပြောမှဆိုရင် SK system နဲ့ပြောမှဆိုရင်ကျွန်တော်တို့ extension point မှာရှိပေါ့နော်အဲ့တော့ကျွန်တော်တို့ entry ရှာမှာဖြစ်တဲ့အတွက်ကျွန်တော်တို့နောက်ဆုံးဒီမှာ string low to string high ကိုကျွန်တော်တို့ Fibonacci retracement zone ကိုအရင်တက်မှတ်လိုက်မယ်တက်မှတ်ပြီးတော့ကျွန်တော်တို့ Fibonacci extension ပေါ့နော်ကျွန်တော်ကတော့ခါလီ training end လို့ရောက်ခေါ်တယ်ဒီ Fibonacci extension ကို a width to b width ရဲ့နေရာဒီဆွဲပြီးတော့အပေါ်မှာ extension zone ကိုကျွန်တော်တို့တစ်ချက်သွားဆွဲမှာဖြစ်ပါတယ်နော်ဒါလိုမျိုးဇုံဆွဲပြီးရရင်ဆိုကျွန်တော်တို့ပြောမှာဆိုဒီဟာက trend chain လေးပေါ့နော် app trend ပဲရှိသေးတယ် trend chain တဲ့အခါမှာကျွန်တော်တို့ဒီ short chain ရဲ့ကျွန်တော်တို့ဒီပေါ့တေချာကျင့် best setting တေချာလောက်ထားတော့ရတယ်ကျွန်တော်တို့ဒီ key point တွေရှိတဲ့နေရာမှာကျွန်တော်တို့ဒီနေ့ confirmation နေတဲ့ဒီနေ့ 300% ရတဲ့ bit time ကဒီပေါ့higher high ပေါ်တော့ higher high ဒီ key level higher high ရှိတဲ့နေရာပြီးတော့ကျွန်တော်တို့ရဲ့ Fibonacci extension end point ရှိတဲ့နေရာပေါ့နော်အဲကြောင့်မို့ကျွန်တော်အဲ့မှာကျွန်တော် entry ဝင်ထားပါပေါ့နော်အဲတော့ကျွန်တော်တကယ်တော့ again trade မယ်ဆိုရင်ကျွန်တော်တို့တစ်ချက် chain or corridor တစ်ချက်စောင့်ပြီး trade ရင်တော့ပိုကောင်းတယ်မဟုတ်ဆိုရင်ဒီ Fibonacci extension and level ကနေ trade ရောရတယ်ပေါ့နော်စောက်ပြီး trade တော့ပိုကောင်းတယ်ပေါ့။ဒါဒီမှာဆိုကျွန်တော်တို့သိနေရမှာ RNDR ရဲ့ဒီမှာ market structure ရှစ်ပြနေရ market structure ရှစ်ပြနေရကျွန်တော်တို့တွေ့နေရမယ်။market structure ပြောင်းနေပေါ့နော်။အဲ့တော့ဒီလိုမျိုးပြောင်းနေတဲ့1000မှာဒီလိုမျိုးပြောင်းနေတဲ့အချိန်မှာကျွန်တော်တို့ဒီပေါ့
short short position ရှာလို့ရပြီပေါ့နော်အဲ့တော့ Fibonacci retracement ကိုအရင်အပေါ်နေအောက်ဆွဲတယ်ပေါ့နော် string high to string low ဘာလို့ဆိုလဲရှုံးမှာဖြစ်တဲ့အတွက်ပြီးတော့ဒီမှာ market structure ပေါ်ထားဖြစ်တဲ့အတွက်เนาะအဲ့တော့ကျွန်တော်တို့ retracement zone ကိုကျွန်တော်အရင်ဆွဲလိုက်မယ် retracement zone ဆွဲပြီးဆိုကျွန်တော်တို့ထက် Fibonacci extension ကိုနောက်တစ်ခါပြန်သုံးမယ်เนาะ Fibonacci extension ကို A A to B width ပေါ့နော်ဒီ width to b width ရေနားဆွဲပြီးဆိုကျွန်တော်တို့ဒီ extension အဲ့ဒီနေရာမှာတည်ပြီးထားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့1 hour မှာတော့ကျွန်တော်တို့ zone တက်မဲ့ပြီးသွားပြီ zone တက်မဲ့ပြီးသွားဆို15မိနစ်မှာကျွန်တော်တို့ entry ရှာမှာပေါ့နော်အဲ့တော့ကျွန်တော်တို့ zone တက်မဲ့ပြီးသွားဆိုဟာရှုပ်လို့ကျွန်တော်တို့ဖြတ်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဟိုဒီ15မိနစ်မှာ entry လိုက်ရှာမှာပေါ့နော် entry ရှာဖို့အတွက်ကျွန်တော်တို့ဒေတာပြန်ဆွဲရပါမယ်ဒီကောင်ရောကျွန်တော်တို့ with abc with data set ဆွဲပေါ့နော်ဆွဲနော် a with ပေါ့နော် a with string to string high ပြီးတော့ fibonacci retracement zone ဆွဲပြီးတော့ကျွန်တော်နောက်ထပ် entry point နော်ဒီ fibonacci extension ဖြစ်မဲ့နေရာနေ short မှာကိုနော်တဖက်မှာရော1 hour time frame ရဲ့ fibonacci retracement zone ဖြစ်တယ်လို့တဖက်မှာရော low time frame မှာကျွန်တော် fibonacci extension ရဲ့ဒီပေါ် extension zone ပေါ့နော် trending end zone ဖြစ်တဲ့နေရာကနေ short မှာပေါ့နော်အဲ့တော့ဒီနေရာကိုပြန်မက်ထားလိုက်မှာပေါ့နော်အဲ့မှာဒီ scalping လုပ်တဲ့အခါမှာတော့အသုံးဝင်တယ်ပေါ့နော်အဲ့မှာရှိတဲ့နေရာကျွန်တော်တို့တက်မဲ့ပြီးဆိုရပြီကျွန်တော်တို့ဒီမှာကျွန်တော်တို့ဒါလိုမျိုးပေါ့နော်ပြောဟိုဘက်ကအောက်ကကျွန်တော်တို့1 hour ရဲ့ extension level ထိပေါ့နော် tp point ကတော့ member တွေ main နေလို့ပြောရမ်းမျောသူအသုံးပြုနေတာစင်ပြေဆိုလို့ကျွန်တော်ရောရှင်းပြတာဖြစ်ပါတယ်ဒီနေ့ကတော့ပါပဲကျွန်တော်နောက်နေ့ညကျရင်ကျွန်တော်တောင်းဆိုစရာရှိတောင်းဆိုလို့ရပါတယ်ကျွန်တော်ရောတန်တိုင်းဆုံးပြန်ရှင်းပြပါမယ်